几啊？你讲好点起来没？我们我努力啊，我们哪里有的？现在我讲的，你买个电脑，包个八。好的，叫嘛，看哪里叫嘛。哎呀，看哪叫他。看哪叫嘛？就叫嘛，叫在那不如我的，他妈叫不着。ပါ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 
So I mean I who question ga nabanga phari phari ba nabanga dutiya ba lumai ga lumai ga chano apho ga apho ga dutiya phati aru phati ao lumai ga chano apho ga apho ga aku tu saya alam ini go sirai do do le ya ba ai bama saka wa tai na ma le ke yo me aku chano apho la chano apho la lumai ga ke yo me na na lumai ga chano lumai ga chono so da lumai ya lumai ba papa yi le apho ga le papa lumai be apho ga le lumai be ai so lumai de ai da dikam be bo gu aku to sai ko pyo dai yo nen nen le la ma la ma ma ko gu chao lai de ai da ni me ai tin ya ma la ko tin ni au la a chei swet da la a cha ma le dai phit da la ode ara ara aku to say aru ne shin ne do ase de ge da ba ai de so ro ai de sa myan na 38 tui da di sa ho ta ka ma ji eh ho ya ba eh ho ya 38 ai di au ma ba au ta ma tui da aku to say 7 ba 39 kon ne ba ho ta ne mo te ta na sa myan na 42 ya ko bi 42 sorry 42 ဒီလေးတဲ့တာဘာသူကြောင့်ကုသလယောဂီစေတိတ်ဆက်လေးပါအဲ့ဒါမေးတာမေးတဲ့ဟုတ်တယ်တူဆေတိတ်မေးတယ်လေဟုတ်ပါဗျာဟောအကုသူစေအာလုံးနှစ်ရှင်နိုင်တော့စေတိတ်ကိုကြီးပါအဲ့တော့စေတိတ်ကနံပါတ်1တာဘာစိတ္တသာနာစေခုနှစ်ပါဝိတ္တဝိစရာဝိရိယအရိယာဆက်ပကိစေတို့မှာအကုသူစေတိတ်မှာအားလို့ရှင်တယ်တာဘာကုသလတာတရဏစေတိဆိုတာကမောစတုလေးပါ အဲ့နာကကြည့်တာနေမောစတူလေးပါမောစတူလေးပါအဲ့ဒါတွေပဲအဲ့ဒါဆိုတော့ဆက်လေးပါးကိုမေးတာအဲ့ဒီဆက်လေးပါးအဲ့ဒီဟာလေးပဲမေးသွားတာအဲ့ဒီနှုတ်ကိုမေးသွားတာပဲဒါပြီနော်ကိုဘောက်ကပြန်ကြည့်လိုက်တော့ဖေးသိမ့်မရှိတော့ဘူးကဲနောက်တစ်ခါနံပါတ်ဘယ်ရောက်ပါပြီလဲကျွန်တော်နံပါတ်6 အဘချောက်တဲ့အိုက်စိနဲ့ကဲဆူကြောင်းအဟေးစိတ်၌လုံးဝမရှင်တော့အညာသမားစေတေကိုကြီးပါကဲအဲ့စိတေကပါလဲခုပဲပြောပြီအိုက်စိလုံးဝမရှင်အိုက်စိတမအားလုံးဝမရှင်ဘူးအညာသမားစေတေတဲ့ပါလဲအညာသမားနဲ့ရအညာသမားစေတေဘယ်နှပါးရလဲ73ပါ73ပါအဲ့73ထဲမှာအိုက်စိလုံးဝမရှင်ဘူးလေအိုက်စိမှာမရှင်နဲ့ ညာသမားဝယ်တော့မေးရဆန္ဒဆန္ဒဆန္ဒအားတာအဲ့ဒါဒီပဲအဲ့ဒါဒီမျိုးတော့တော့အတူအောင်အာမင်ဒါဟုတ်ပြီအာမင်တို့ဒီအောက်တိဒီခုလေးမင်းတင်တာကြည့်ပြီးပြည့်နေပြီအိုးအဲ့တော့အတူတူညာချထုတ်လိုက်ခဲ့ဟုတ်ပြီဆိုတော့လကောင်းနေရှင်လဲလကောင်းနေရှင်ဟာစိတ်ဆိုတော့ဆန္ဒနေရှင်တဲ့စိတ်ဆိုတော့ကဆန္ဒနေရှင်တဲ့စိတ်ကိုပေါင်းပြီးဆိုဆန္ဒကိုပြန်သွားလိုက်ပေါ့ โอ้สามเณรน่ะ30งาละมาตั้วไล่ก็30งาหมูโห30 30สามเณร30สานะเนี่ยရှင်ด้วยตัวเรา30ยาดีล่ะเออสันดาตุล่ะเออไอ้สานะเนี่ยရှင်เนี่ยสิทธิ์ดีก็บาเลยโลภะมุเสยก็10ป่ะโลภะมุเสยก็2ป่ะโมหะมุเสยไม่ป่าวกูล่ะโมหะมุเสยอ่ะแต่ไม่ရှင်กูน่ะเปล่าดีดิ อายุ38ป่ะเยโมหะมุเสย2ป่ะเนี่ย30มาสานะไม่ရှင်กูโดพุ่งเปล่าดิไม่มีดิแกถ้าสมมุติရှင်เนี่ยเดี๋ยวมาสันดาก็ไม่ရှင် ကောင်းတယ်ဘင်းအကြီးထားမှပြတာအိုက်စစ်ကမောမှုစစ်အိုက်စစ်ဆက်ချက်ပါနဲ့မောမှုစစ်နှစ်ပါးနဲ့ဆက်မရှင်ဘူးလေကြံတဲ့ဟာရှင်တာပေါ့ဆရာကဲကောင်းပြီနော်ဒါဆိုရှင်အိုက်စစ်ဆက်ချက်ပါမှာမရှင်နိုင်တဲ့အဲစေတိတ်က
ဆန္ဒစီပေးရေလို့မှတ်ထားမှာပေါ့နောက်ပြီးတော့ကကာမသောနစီက24ပါမေကုစီ24ခုနှစ်ပါလောကုတ္တရာစီ10ပါအားလုံးပါ69ပါအဲ့ဒါမှာဆန္ဒရှင်းပါတယ်ဗျာဆန္ဒမရှင်းတော့ခုန20ပါပဲဗျာအဲကောင်းပြီဒါဒါဆိုရင်ဒီနေရာလေးခဏထားလိုက်တော့ဘုမတို့ဒီနေရာသင်္ကန်းတော့ဆက်တော့မယ်ကဲပါရောက်တဲ့ခုကလေကာမဝါစရာတောတနာစိတ်ကကာမဝါစရာတောတနာတောတနာစိတ်ကဘယ်နှပါကြလဲ24ပါးကမဟာကုသိုလ်မဟာဝိပယ်မဟာကိရိယာ4ပါး7ပါးစီ4ပါးစီ7ပါးစီ7ပါးစီ7ပါးစီအဲ့ဒါ34ပါးအဲ့ဒါ34ပါးပြောလိုက်တာလေ7ပါးတမတ်ဟုတ်ပြီလား34ပါးအမြင်စတဲ့မြင်ပြီနော်အဲ့ဒီခက်ကလေးပြီးတော့ကဘုမတို့ကညာရှင်းမရှင်းပါမှုဒီပါတယ်ဆိုတော့ဘိနာကာယိတာအစလုံးဒီဒီရှိအောင်အာကုဘုဒ္ဓောစေတေဝါနာယိမရှင်းပါကဲဒီအာကုဒ္ဓောစေတေဒီမှာမှလားဒီမှာရှင်းလားအာကုဒ္ဓောစေစေဒီကလုံးဝမစင်းစားနဲ့ဒါကြီးကိုမရှင်းဘူးဆိုရင်ကြံရစင်းစားယူမယ်ဒါနဲ့ဒါနဲ့စင်းစားလိုက်ယူမယ်ဟုတ်လားအဲ့လားလေးပဲစင်းစားလိုက်ပဲဟိုကမအာကုဒ္ဓောပဲဆိုတော့ခွဲထားလိုက်ပြီကဲဆိုကြအောင်နံပါတ်1ကဲနော်နော်ကာကြီးကာကြီးကကာကြီးကကဲဘုရားပြန်ပြောမယ်ပြန်ပြောမယ်အဲ့ဒီ24ပါးပါဒီသင်္ကန်းကြီးက12ပါးရှိတယ်24ဒီမှာ4နည်းရှိတယ်ဒီမှာက4နည်းရှိတယ်အဲ့ဒါက12ပါးနည်း12ပါးရှိတယ်ကဲပြောမယ်နော်မာကုသစိတ်မှာသင်္ကန်းကြီးဘယ်နှပါးရှိရလဲ4ပါးမာကုသစိတ်မှာသင်္ကန်းကြီး4ပါးမာကုသစိတ်မှာသင်္ကန်းကြီးမာကုသစိတ်ကဘယ်နှပါးရှိရလဲ7ပါး7ပါး7ပါးအဲ့ဒါရှိတယ်ကဲကောင်းပြီဆိုတော့ဒီကုသိုလ်ဆင်ရဆိုလို့ရှိရင်ဒီကမေယညာရှင်မရှင်းညာရှင်တော့ကိုညာနာတံပြောညာမရှင်းတာကညာနာဝိပယောပြီးတော့ပြီဒါဆိုလို့ရှိရင်ကုသိုလ်လုပ်တဲ့ဆက်မှာဝမ်းမြောက်ဝမ်းသာလုပ်တာရှိတယ်ဝမ်းမမြောက်တာတွေရှိတယ်ဒါဆိုဝမ်းမြောက်တာကိုဘာခေါ်မလဲညာနာတောမနာတာတာကိုဝမ်းမမြောက်ဘူးဆိုလို့ရှိရင်ဥပေက္ခာဖြစ်သွားမယ်ဒါလည်းပဲကွဲသွားတယ်ကောင်းပြီနော်ဆိုတော့ညာဒါဆိုရှင်သောမနတာပေါ့သောမနတာရှိမယ်ဒါပြီးတော့ညာရှင်လို့ဆိုတော့ဘာကြီးပါလဲညာနာအတန်ပြူဖြစ်သွားမယ်ညာနာအတန်ပြူဆိုတော့ညာနာအတန်ပြူနဲ့ဒီညာနာညာမရှိတာနဲ့ညာနာဝိပယောဖြစ်ရှိမယ်ဆိုတော့အာသင်္ခါရိကနဲ့သာသင်္ခါရိကဥပေက္ခာဖြစ်သွားမယ်ဒါလေးနည်းနည်းရှင်းပြပြရှင်တဲ့ကိုလုံးတူတူလေးလေးလေးပဲဖြစ်သွားမယ်ကဲသောမနတာညာနာညာရှင်တယ်ဆိုလို့ကြည့်ညာမပေါ်လာဟုတ်လားညာပါလာမယ်ဆိုလို့ရှိရင်ဒါပညာတိတိစိတ်မလိုဘူးလားလိုတယ်အာပညာတိပညာကြီးတာပညာပဲလိုတယ်ကိုရေးစားလိုက်မယ်ညာပါလာဘူးညာနာတံပြိုလေးညာနာတံပြိုလေးဆိုတော့သောမနာတာဆိုပါတဲ့ညာသမရှိတယ်အားလုံးဆန်နှပါလို့ဆန်နှပါဆက်တော့မလို့မရဘူးလားညာမယ်ရမယ်နော်အဲ့ဒါကျမ်းနဲ့ပြတာမယ်ဆိုတော့ကဲဒီဟာကလေဒီသောမနာစိတ်ဒီ25ပါးစလို့ဒီ25ပါးကိုပုံမခွဲထားပြတာလားဒီ25ပါးကိုခွဲပြတာဒီက25ပါးပြင်းနေစရိပါပါ25ပါးတကယ်သောမနတ္တသာကိုညာနာတံပြီးအာသင်္ခါရိကစိတ်သာသင်္ခါရိကစိတ်နှစ်ပါးတွဲလိုက်အဲ့ဒီတွဲလိုက်ဟာဒီဟာကညာရှင်းတဲ့အတွက်ညာပါရဒီဟာကအကုန်လုံးမှရှင်းတယ်မဟာကုသိုလ်စိတ်ဖြစ်တယ်မဟာကုတ္တရာဘောပါလဲမဟာကုသိုလ်စိတ်မဟာကုသိုလ်စိတ်ဆိုတာကဝိရိယဝိဒေတိစေတုံးပါတဲ့အပ္ပဉ္ဇာလည်းရှင်းတယ်။မာကုတုစေ။ဟိုးတံမြောက်ကန်ဒီတင်လို့ပြန်ကြည့်လိုက်ပါဘုံဘုံလမ်းညွှန်ပြီနော်ချိန်မရှိတော့လို့။အဲ့တော့မာကုတုစေ၈ပါးမှဆိုရင်ဝိဒေတိလည်းပါတယ်အပ္ပဉ္ဇာပါတယ်ဒါကြောင့်လို့အရဒီသောဗနာစေ၁၉ပါးကဒီကောင်ကသောဗနာသာသနာစေသောဗနာစေလေ။မကြည့်ဘုံဘုံကြည့်တာလည်းကြည့်နော်။ကမောဇာသောဗနာစေခွန်လား။ဒီသောဗနာသာသနာစေ၁၉ပါးလုံးဝရှင်းမယ်လို့မှတ်ထားလိုက်။ဒီ၁၉ပါးကလုံးဝရှင်းမယ်။ဒီဟာလေးတစ်ခုကရှင်းနေမရှင်းဖြစ်တယ်။ဒီညာရှင်းတာညာမရှင်းတာဒါလေးကွယ်ဒီသုံးခုပဲဒီသုံးခုကတော့ကပြနေတာဘာသုံးခုလဲဆိုတော့ပညာဆိုတော့ရှင်ညာနဲ့ပတ်ပြောဆိုရင်ပညာပါမယ်ညာနာဝိဆိုရင်ပညာမပါတော့ဘူးဒီဟာကကုသိုလ်ဖြစ်နေလို့ဒီကုသိုလ်ပါတာဝိပယ်ဆိုရင်ဒါနဲ့ကုသိုလ်မပါဘူးကရိယာဆိုလို့ရှိရင်ဒါဝိတဲ့ဒီပဲပါတာအဘပညာပါတော့ဘူးအဲ့ဒါလေးပါလာလိမ့်မယ်ဒါလေးပဲအဲ့ဒါလေးကိုပဲဒီမှာနည်းနည်းလည်းလာပြီလားနည်းနည်းလေးပြန်ကြည့်နိုင်ရတယ်နော်ဘုံကအချိန်မရှိဘဲနည်းမြန်နေတယ်ပြောတာကဲဆိုကြအောင်ကိုအတန်းဆိုတော့ကဲလဲဆိုအောင်သောမနတာတဟာသုညာနာတံပြုအာသင်္ခါရိကစိတ်တပါသောမနတာတဟာသုညာနာတံပြုအာသင်္ခါရိကစိတ်တပါဘာမှဒီစာမရှိဘူးလားရှိပါအေးအိစာရေးကြည့်ပြီနော်
ကဲဒါဆိုလို့ရှိရင်ရှင်နိုင်တဲ့စေတီပါတယ်ပါတယ်အညာသမန်စေတီစတုမဘယ်မှာလုံးဝဖက်စရာမရှိဘူးသောမနာတာဖြစ်လို့ကဲသောဘနာသောဘနာအာဒနာစေတီစကုဘာဝိရတိတိသုံးပါအပမညာနှစ်ပါပိညာတိသုံးပါအဲ့ဒါပြင်တယ်ပါအလိုဘောင်းဘယ်နှပါးရလဲ38ပါဆိုတော့အလိုရှင်နေတယ်ဆိုတော့သူတို့မှဒီအဲ့ဒီခုနဒွေးမှာနှစ်ပါးမှာပေါ့နော်အဲ့နှစ်ပါးမှာစေတိတ်ဘယ်လောက်ရှင်နေတယ်လဲဆိုတော့အလိုဘောင်းရှင်နေစေတိတ်ကအဲ့တော့ပါအဲ့တော့အမြဲတမ်းရှင်နေဆိုတော့ကိုစတားလေးပါနေတယ်နှစ်ခုရှိတယ်မှာလားဝိရေတိနဲ့အဲ့အတ္တမညာဆိုတော့ပညာရောပညာတိကအမြဲတမ်းရှင်မှာပဲဒါပေမဲ့ဝိရေတိနဲ့အပ္ပညာဝိရေတိကရှောင်တဲ့ခါမှာရှင်မယ်မရှောင်ရင်မရှင်ဘူးအပ္ပမညာကတနာမယ်တို့ခိတရောလို့ရှင်တနာမယ်ဝမ်းမြောက်မယ်အဲ့ဒီကရှင်တာသူ့အနေနဲ့သူရှင်ပါပဲအဲ့လိုဝမ်းမြောက်မှုမရှိရင်သူရှင်မှာမဟုတ်ဘူးဆိုတော့အမြဲရှင်လို့ပြောလို့မရဘူးအမြဲရှင်လို့ဆိုလို့ရှင်အမြဲရှင်တဲ့စိတ်ဆိုတော့အဲ့ဒီ၅ပေါက်ဖဲလိုက်ပေါ့ဟုတ်လားအဲ့ဒါကိုဒီစာအုပ်မှာရှိတယ်အဲ့ဒါကိုဘုံဘုတို့နားညွန်မယ်ဒီစာအုပ်ကိုမှတ်ကြည့်လိုက်ပါစင်္ဂါနီးစင်္ဂါနီးပါဟိုးပါ၄၄ကိုရှင်တယ်စာမျက်နှာ၄၄ကိုကြည့်လိုက်ပါသမင်းနဲ့ဒီလိုမှပြည့်လို့နေပြည့်မယ်နော်ကဲပြည့်အောင်ရှင်းလိုက်တဲ့မြတ်တော်စေသိတဲ့အဲ့ဒီမှာ38ပါးပြည့်တယ်နော်အဲနံပါတ်1အမြဲရှင်းတဲ့သောစေဆိုနှစ်ပေါက်ခဲ့လိုက်တဲ့ခုနအဲ့တော့33ပါးဖြစ်သွားတယ်နော်ပြည့်လားနံပါတ်2တတိယနဲ့ရှင်းနေဆိုတော့ကခုနအရင်မြဲရှင်းတဲ့33ပါးထက်မှာဒီဝိရေတမဝါစာလာထဲလိုက်တမကမန္တတခုထဲလိုက်တမအာဇီဝတခုထဲလိုက်ဝိရေဒီတခုတခုတခုရှိရရှင်းနေရှင်းနေလာထဲပြလိုက်34ပါ34ပါ34ပါဖြစ်သွားတယ်ကာယကုဏလာထဲလိုက်34ပါဖြစ်သွားမယ်မုဒိတာထဲလိုက်34ပါဖြစ်အဲ့ဒီ5ပါးကအကုန်တက်ပြည့်နေနေမရှင်ဘူးအဲ့ဒါကအနိယတယောဂီစေတီတွေဖြစ်နေလို့ပြည့်ခဲ့ပါတော့သင်ထားပြီကဲနားလည်ပါပြီနော်ကဲနံပါတ်2တော့မယ်ဒီမနမနဲ့ဆိုတာဒီဒါမူတော့မယ်ဒီစာရဲပြန်တော့မယ်ကဲဆိုကြအောင်သောမနန္ဒသောမနန္ဒသာကိုညာနာဝိပျုပဲညာနာဝိပျုဖြစ်သွားပြီညာနာဝိပျုဆိုတာနဲ့ကိုဒီညာကြီးပါအောင်မလားဒီညာပါတော့ပါတော့ဘူးရှင်းရှင်းနေပဲကဲဆိုအောင်သောမနန္ဒသာကိုညာနာဝိပျုအတ္တပါရိသစိတ်တပါသောမနန္ဒသာကိုညာနာဝိပျုသတ္တပါရိသစိတ်တပါနှစ်ပါးမှရှင်းပါနော်တွေ့အဲ့ဒါကိုအညာသမန်သတ္တဝေသစ္စာအညာသမာစေတေသတ္တဝါသောဘနာအတ္တမစေသတ္တဝါဝိရတိသုံးပါအပ္ပမညာမပါ39ပြေသွားပြီနားလည်သွားပြီနော်ဘာဖြစ်လို့စက်သားကြီးပြတာနားလည်တယ်နော်တပတ်တပတ်တပတ်လာရှင်ပါကဲခုနံပါတ်3သွားမယ်ဥပေက္ခာသဟာသုညာနာတံဘုရှိန်တပတ်ဥပေက္ခာသဟာသုညာနာတံဘုပတ္တခာရိသစေအဲ့လိုမျိုးဆိုမှနော်အဲ့ဒီကာရီကတာတင်ကတွဲမဆိုဘူးစပြန်ဆိုရတယ်သူဆေးရသူဆေးရလို့ပဲသွားတယ်နော်တော်မလားဘုံဘုံကစာကျင်းတာဟိုကဖြစ်လို့နည်းနည်းလေးကျင့်ပြတာဘိုးတော့ဖမ်းပြီးလွယ်တယ်ဟိုကချက်သွားလို့ရှိရင်ပုံမှန်မျိုးဘုံဘုံကအဲ့လိုမြင်တယ်နည်းကျင့်နေကိုကြိုက်လိမ့်မယ်ဟိုဒီစာဟိုကလေဒီမှာကြိုက်လို့ရှိရင်အဲ့ဒါပြန်ကြည့်ပါဇေယျဒီမှာပြတ်ထားပြီးသားဘုံဘုံကဇေယျကမှမဟုတ်ဘူးဘုံဘုံကငယ်တဲ့နေဇေယျမသိဘူးဒါပေမဲ့ဒီဇေယျနဲ့ကဒါမကြီးကြိုက်သားဆိုဇေယျဟိုကဖြစ်နေကြတာလေခုဇေယျကြိုက်ရင်ဇေယျကြည့်နေကြဇေယျပြန်ကြည့်လို့ရတယ်နော်ဒါကဘာမှမဟုတ်ဘူးဒီဇေယျဆိုတာဒါပဲလာတာပဲတရားနေဒီပေါ်တာအဲ့ဒါလွယ်ကူအောင်ဘုမောကတော့တန်းတော်လွယ်ကူလို့တာပဲမလွယ်လည်းမတန်းနဲ့ဇေယျနေတကဇေယျမဟုတ်လို့ထားတယ်ဇေယျမဟုတ်တော့နားမလဲဇေယျပြန်ကြည့်ဦးမယ်ပေါ့ဗျာဘာခဲကဲသူကြနံပါတ်3ဥပိ္ခာဟသဟာသောနာနာကံတိယောအာတိပါရိကစေတဘာဥပိ္ခာသဟာသောနာနာကံတိယောအာတိပါရိကစေတဘာတွေ့၌ပီတိကျင်သောဘာလို့ပီတိကျင်တာလဲဥပိ္ခာရောပီတိအဲ့ဒါပီတိကျင်သောအညာသမာစေတေသံဃာသောဘနာတာဒရဏစေတေသကုဘာဣရတိစေတေဩမ္ဘာအဝိညာစေတေနိဘာပဉ္စင်္ဂလေစေတေတဘာ39ပါကောပြီနံပါတ်4ဥပိ္ခာသာသောညာနာဝိပယောအာတံပါရိကာစေတဘာဥပိ္ခာသာသောညာနာဝိပယောအာတံပါရိကာစေတဘာ၌တွေ့၌ပီတိကျင်သောဝါဒနာစေတဘာသောမနာသာသောဥပဝိရေတိသောဘာအာတံညာဘာပြုပညာတိရမရှင်းတာလဲညာနာဝိပယောဖြစ်လို့အဲ့ဒါဆိုတော့နားလည်ရမှာနော်တခုတည်းကိုမေးမယ်ဆိုပါစို့။ဟောနှစ်ခုနှစ်ခုတွေ့ထားတယ်ဘုံကနှစ်ခုနှစ်ခုတွေ့တာ။ကဲနောက်ဆုံးကလည်းဥပေက္ခာသာကိုညာနာဝိပယောသာသင်္ခါရိကစေနောက်ဆုံးစီလေး။အဲ့ဒါဘယ်နှပါရှင်မလဲဆိုတော့ခုနကအဲ့ဒီပါနော်36ပါနော်။နှစ်ခုတွေ့ထားမယ်တခုမှလည်းဒါပဲနောက်တစ်ခုလည်းဒါပဲ
တခုတည်းမေ့နေရတယ်ဆိုတော့ပြောတယ်နော်အဲ့ဒါစဉ်းစားရမယ်အဲ့ဒါသိထားမယ်ဒါဆိုလို့ရှိရင်ကုသဆံရက၄ပါးမထွက်တော့ဘူးလား၄ပါးထွက်သွားပြီကဲဝိဘက်ဒီဝိဘက်အဝိမာဝိဘက်စိတ်၈ပါးရောက်သွားပြီမာဝိဘက်စိတ်၈ပါးဆိုတော့ဝိသက်ဒီနာဘမညာမရှင်းတော့ဘူးဟောဘေးနာကြိုက်ထားတယ်စัจจိလိုက်စัจจိလိုက်စာမင်းနောက်ဘက်ဆံလိုက်တူတာမာဝိဘက်စိတ်၈ပါးနာတံမြောက်ကံဒီ၄ပါးနောက်ကနီလေးရေးထားတယ်ဝိသက်ဒီ၃ပါးအဘမညာ၅ပါးမရှင်းဘူးဒါဆိုရှင်လည်းလေးဖြစ်သွားပြီညာရှင်ဘာထက်မလဲပြင်းပြင်းလေးညာမရှင်အထက်ကိုကဲတခုလို့ဆိုအောင်သောမနတာသောမနတာသာဟောညာနာတန်တေယောအာဟာရိကစေတောသောမနတာသာဟောညာနာတန်တေယောအာဟာရိကစေပါအဲ့ဒါကိုအညာသမန်ညာနာတန်တေယောသောမနတာသာဟောပြင်းပြင်းလေးပါအဲ့ဝိဒေတိနာအပမညာထဲရမှာလားမထက်တော့ဘူးမရှင်းဘူးသူကဘာဖြစ်လို့မရှင်းလဲစဉ်းစားကြည့်အောင်နည်းနည်းဝိပါကဝိပဲဆိုတာကပရိသန္တိနေတာပရိသန္တိနေလို့ဒီဟာတွေကြည့်နေတယ်ရရလိုပါမရှိပါဘူးကဲကဲတော့တတ္တဝတိနေလို့ခါပြီးတော့ဂရုဏာပွားနာတို့မုဒိတာတွေလုံးနေလို့ရပါမလားမရဘူးလေတော့ရှင်းရှင်းလို့ပဲအကျိုးပေးသွားပြီကဲကျိုးပေးသွားပြီဒီမှာမွေးသွားပြီဘာမှတတ်နိုင်တော့ဘူးအဲ့ဒါပွားမနေနဲ့တော့အဲ့ဒါမပါဘူးဆိုတာမှတ်သားကြီးအဲ့မပါတဲ့အခုတီးသွားပြီဘာလို့မပါလဲအဲ့ဒါကိုပဲနားမလဲကိုက်တော့မှတ်သားပြီတော့ဟုတ်တော့ဘာမပါဘူးအဲ့ဒါပဲမပါဘူးဆိုတော့ဟုတ်တော့ဒါအနည်းနဲ့ကြည့်တာကမပါဘူးဆိုတာမှတ်တယ်ကဲကရိယာသွားမယ်ဗျာနာနာနဲ့သွားပြီနော်ကြော်ရမယ်ကရိယာမှာကျတော့ဝိရတိဝိရတိကယန္တာတိကလည်းပဲဂုဏဖြစ်တယ်မုဒိတာဖြစ်တယ်ချမ်းသာနေတာဟောဒီကိုတော်လေးတရားထုရတယ်ဝမ်းမြောက်တယ်နော်ဒါပေမဲ့သူတို့ကအထူးရှင်ဆောင်ကျင်စလို့ဒီလားဆောင်နေတဲ့ဝိရတိမလို့ဘူးဝိရတိဖယ်လိုက်ကဲဒါဆိုရှင်ကရိယာစေသွားမယ်သောမနတာသမဏတာသဟာသောညာနာတံတိယအာရိပါရိတာစေတပါသောမနတာသဟာသောညာနာတံတိယတာကုပါရိတာစေတပါအဲ့ဒီနှစ်ပါး၌တခါလေးတွေ့တာနော်ကဲရှင်းနိုင်သားကပါလိမ့်ရယ်ညာတမစေစေသတောပါသောဘနာတာတမနာစေစေသတောပါအာသောညာနာစေစေနှစ်ပါးပြင်းရင်ကလေးစေစေနှစ်ပါးအဲ့တပါဘာလို့ပြင်းရင်တွေထက်တာလဲနာနာတံပြေနာနာတံပြေအာရတိကဲကံအနမနဲ့သောမနတာတာဟောတုနာနာဝိတိယအာရခာရတာစေတပါသောမနတာတာဟောနာနာဝိတိယတာတံပြေရတာစေတပါ၌၌ညာနာတေဝေသတုံးသောသောမနတာတာစေသုဝါအဘာမင်းရဲ့စေတပါဘာဖြစ်လို့ပညာမထက်တာလဲညာနာဝိတိယဖြစ်လို့ကဲနားလဲတော့ဥပိ္ပခဥပ္ပေသာသာဘုံညာနာတံပြေလို့ပြီးတင်လာလေဥပက္ခာတဲ့အဲနားလဲသွားပြီကဲပြီးသွားပြီကဲအဲ့နောက်ကြော်လိုက်တော့မယ်ကဲအမှတ်ချက်ဆိုလဲအောင်အမှတ်ချက်အတက်မောင်းပါဘုရားရေတုကာရေတုကာသံဃာနာနာသမဝါစာရှိကဲသမဝါစာထက်ခါဒီသမဝါသူရတိစိတ်သုံးပါရှင်တယ်ပြင်ရမှာဟိုမှာရှိတယ်လေဒီဘက်မှာမပါဘူးခုဘက်မှာဆိုဟိုကုသိုလ်မှာဘုရတိပါလို့ရှင်တယ်ဆိုတော့အဲဝိရတိစိတ်သုံးပါမှာသမဝါစာပါဖြစ်တယ်အတက်မွေးမှုအတက်မွေးကိုယ်နဲ့ပတ်သက်တာတူမလို့ဘူးမပါဘူးဒါပေမဲ့ဝစီတူသားကိုရှင်းအောင်ကျင်းတယ်အဲ့ဒါဆိုလို့ရှင်အဲ့ဒီမှာရှင်းကျင်တဲ့ခါမှာသမာဝါစာလာရှင်းလိုက်တယ်ခုနပြောပြီးနေခုနစာရဲမှာဘုံပြောထားတာเนาะတခုတခုလာရှင်းလဲဆိုတာအမျက်ရှင်းရည်ကိုပြန်ကြည့်ပါအသက်မွေးဝမ်းမွေးအသက်မွေးမှုမပါဘူးနောက်ပြီးတော့ကာယဒုစရိတ်သုံးပါးနဲ့ရှင်းကျင်နေတယ်အဲ့ဒါသမာကမ္မတာရှင်းနေတယ်အသက်မွေးမှုတွေပါနေတယ်ဝစီရောကာယရောဘုံတို့ကိုရှင်းကျင်တယ်အဲ့ဒါသမာမွေးမှုလည်းပဲကာသမာမွေးမှုဟိုမှာရှင်းနေဆိုပါဆိုကိုအသက်မွေးမှုရမှာအဲ့ဒါမွေးမှုလိုရမယ်ရှင်းနေဆိုပါစပ်ပြောရမယ်အမှုတော်တာစကားတွေပဲအဲ့ဒါအမှုတော်တာမပြောဘူးသူကရှောင်ကျင်လိုက်တယ်ဆိုလို့ရှင်တမ္မာအာဇီဝဖြစ်သွားမယ်အဲ့တော့အဲ့ဒါဆိုတော့အဲ့ဒီဆိုလို့ရှင်ကိုတမ္မာအာဇီဝလာရှင်းနေတယ်လို့ပြောတာအဲ့ဒါမှမဟုတ်စေမရှင်ဘူးအဲ့ဒါဒေါဂိတသတ်တော်ပညာကိုအောင်ပြုမယ်ဆိုလို့ရှင်ခုနကကဲမညာန္တာခုနပြောပြီးသားပဲအပမညာစေတိနှစ်ပါးဒီလာရှင်းနေတယ်ကဲသောမနန္တသာကုညာသောတိအာသင်္ကေတကသင်္ကေတကအတိပမာအပမညာစေတိနှစ်ပါးပဲလို့ဆိုတော့တို့ကြတဲ့တော့ပညာအောင်ရှင်တဲ့ခါမှာကရုဏာရှင်ပါပေါ့ပြတ်တယ်မရှင်ဘူးနော်အဲ့လိုဆိုရင်ကရုဏာလေးတကူထက်ရုံပဲဘုမတော်အဘမညာစေတဲ့နှစ်ပါးလို့ရှင်တယ်လို့ပြောထားတယ်နော်သို့တော်လည်းပဲတူတူရှင်တာသူနှစ်ကွာတူတူရှင်တာဆိုတော့ကရုဏာမုဒိတာတူတူရှင်တယ်လားမရှင်နိုင်ဘူးကရုဏာနဲ့မုဒိတာနဲ့တဘောတရားတူတယ်လားမတူဘူးအဲ့တော့ကရုဏာရှင်တဲ့ခါမှာကရုဏာထက်လိုက်မုဒိတာရှင်ရင်မုဒိတာထက်လိုက်
ဒါပေမဲ့ဘုန်းတော်အများအားဆုံးရှင်းနေတာတော့ခုနားလည်ထားမှာသိထားမှာအဲဆိုတော့ပညာတော့ပညာတည်တော့လုံးဝရှင်းမရှင်းဖြစ်တယ်လေဘာဖြစ်လဲဆိုညာနာတတ်မြင်ဉာဏ်ဝေးဖြစ်တာ ਉਹ ဒါပေမဲ့ညာနာတတ်မြင်ရမယ်ပဲအဘပညာရှိတဲ့နှစ်ပါးကြတော့အာလုံးမှာရှင်းနေတယ်အာလုံးမှာရှင်းနေပြန်တယ်ဒါမှသူအာလုံးကိုထုတ်ပြတော့တယ်လည်းပဲဘုမုန်တို့မှာဂရုဏာဖြစ်တဲ့အခါမှာဂရုဏာထက်ပြရမယ်မုဒိတာဖြစ်တဲ့အခါမှာမုဒိတာဖြစ်ပြရမယ်ကဲပြီးသွားပြီဇာမဲ့သွားမယ်ဇာဇာမဲ့သွားမယ်နံပါတ်၄မဲ့ကိုစိတ်သွားမယ်နော်ဟုတ်လားရပြီနော်ရပါပြီဒါဗာမဲဘုဆေရှိပါမဲဘုကဘယ်နှစ်ပါးရှိရလဲ29ပါး29ပါးကဘယ်နှစ်ပါးနေလဲ29ပါးကလူလူပါးတက်ကနာပါးပါးပါးဟုတ်ပြီသိနေပြီမဲဘုမဲဘုက29ပါးဘုံတို့စာမဲ့တင်ရတယ်ပြီးပြီနော်အဲ့ဆိုလူပါးစိတ်ကဘယ်နှစ်ပါးရှိရလဲ29ပါးအရူပါစိတ်က29ပါးအဲ့တော့ဆိုဒီမှာဆိုရှင်ကုတုရဲ့ဝိပယ်ရဲ့ကရိယာကရိယာကုတုဝိပယ်ဝိပယ်ကရိယာအဲ့တော့ဒီကောင်က၄ပါးစီပေါ့၅ပါးစီဒါက၄ပါးစီဘုံမတို့ပြီးပြီနော်အဲ့ဒါဆိုတော့အဲ့ဒါ၅ပါးစီပေါ့အဲ့ဒါဆိုပြီးတော့ပြီးမဲခုဆိုတော့ဒီဟာကမဲခုဆိုတော့ကိုဒီဟာဇန်ဒီနေပွားတာမလားဇန်ဒီဆိုတာပါလို့ပြောအောင်ဒီတဲ့ဝိสารာပိတိဒုက္ခဧကကရပြောအောင်ဝိတဲ့ဝိสารာပိတိဒုက္ခဧကကဆိုင်က၅ပါးရှိနေတယ်တိုင်းနာမှာပါရှိတယ်။အဲဒီွားတဲ့။ွားမှလာနေပါဖြစ်တာလေ။ဆန်း။ဒါတော့ပညာမရှိဘဲနဲ့ွားလို့ရပါမလား။မရဘူး။မရဘူး။ပညာပါမယ်။ဒါလည်းဘုမို့တို့သိရမယ်။ဆိုတော့ဒီဆန်းရောအထုတဲ့ခါမှာဆန်းတော့ပြောပြမယ်။ဘုမို့တို့မှာဆန်းဆိုတာကပညာတရားတွေအာရုံပြုရတယ်။ပညာတွေအာရုံပြုမှဆန်းွားလို့ရတယ်။ပရမန်ကိုအာရုံပြုလို့မရဘူး။ဒါဆိုလို့ပညာဆိုတော့ကတတ္တဝပညာဒုက္ခိတဒုက္ခိတ။အဲဒါဆိုအပ္ပညာစေတ္တပံပါရဦးလား။ရပြီဗျာ။အဲ့ဒါခဲ့လိုက်ရုံပဲ။အနာရောနော်။ကဲဆိုတော့ဝိရတိရှင်ပါအောင်မလား။ဝိရတိမရှင်ဘူး။ဝိရတိဆိုတာကအာစေတိကဟိုးတာတတ်တော်ပညာမဟုတ်ဘူး။ဘာရဒုစေဝုစုတဲဆိုတာကလေ။ဒါကြောင့်မို့ဘေးနာကာယိတာတဲ့ဝိရတိစေတုံးမမရှင်ပါ။သိတာ။အေးကောင်းပြီ။အဲ့ဒါမှတ်ထားလိုက်တော့။ကဲဒါဆိုတော့သောပနာသာနာစေ၁၉ပါးတော့လောကရှင်ပါပဲဒီကဝိရတိဟုတ်ပါ။သောပနာစေတိပြောနေတာဟုတ်။ဒီသောပနာစိတ်တိထားရ။အာသောပနာစေပုပ်ဘူးနော်။သောပနာစေတိ။သောပနာသာနာစေ၁၅ပါး။အဲ့ဒါ၁၉ပါးလောကရှင်မဲ့တော့ဝိရဒိမရှင်ဘူးဒါအပ္ပမညာရှင်နဲ့ပညာရှင်ပဲဒါပဲဘာမှမခက်တော့အဲ့တော့ဘာမှကွာတယ်လေဘယ်မှကွာတယ်လေဆိုတော့ကိုဝိတေဝိสารပိတိဒုက္ခဘယ်ထက်ပါလာလဲပြောဒီမှာကြည့်ပညာတော့ဝိတေဝိสารဘယ်ထက်ပါလာလဲဉာဏ်ဉာဏ်ပညာရှင်ပကိတဲ့မှာပါပကိစေတိ၆ပါးပြောကြည့်အောင်ဝိတေဝိสารဒီမောက္ခဟုတ်တယ်ပြီးတော့ပတိဝိရိယပရိယဒီတိသာသာဟုတ်တယ်ဟုတ်တယ်ညစွာဟုတ်နေအောင်လည်းကြားတယ်နော်ညစွာဟုတ်စွာအောင်ဝိတေဝိသနာဘာသာပရိယာပရိယာပိသနာကဲဆိုကြမအောင်ဝိတေဝိသနာဘာသာဝိရိယာပိသနာဘုဘဒါပြည့်နေတဲ့ကမ္မိတ်တို့တတိယပေါ်ပဲလိုက်ဘာလို့မရှာနိုင်ဘူးဟုတ်တယ်အုန်းနဲ့မရှာမရဟုတ်ပဲတဲ့ချောင်းဟောတဲ့ဆိုချက်တဲ့ဆိုချက်ဟောတဲ့မြင်လို့မြင်ရအောင်ဘယ်လိုလဲမမြင်ပိတ်မမြင်ပိတ်နေတာလေစာဘာလို့ပြက်တယ်ဆိုကဲဆိုချက်အောင်တဲ့ဆိုချက်ဟောဝိတေဝိသနာဒီဘောကဝိဒိယဒီဒီသနာပြတ်တာပြပါကြီးပြတ်ကြည့်ပါရပါတယ်ခုနပိတ်တဲ့ဆိုချက်ဆိုဝိတေဝိသနာဒီဘောကဝိဒိယပိတိသနာကဲအဲ့ဒီမှာဇန်ဆံရလေးဆက်ပြအောင်ဝိတေဝိသရာပိတိဟုတ်လားအဲ့ဒါပဲ तू อ่ะသူ့ဆံရဆံရ तू ပြောမှာဆိုတော့အဲ့ဒီမှာပြည်တယ်ပထမဇန်မှာဆိုလို့ရှိရင်ပထမဇန်ဆိုတော့အာရုံအလုံးမှာ तू ရှင်းနေတာလေအဲ့ဒါအညာသမတ်စေတီဆက်သုံးမသုံးလို့ရမှာပေါ့ဒုတိယဇန်ဆိုတော့ဒီတန်းဒုတိယဇန်အဲ့ဒီပြတ်စာကြည့်ကြာမကြည့်နေတော့ဒီစာရုပ်တက်ကြည့်တော့ဒီစာရုပ်တက်ကြည့်တော့ဒီဇန်မှာဒီတရားကိုပြောနေပြီဒုတိယဇန်၃ပါးတဲ့ပထမဇန်၃ပါးတဲ့ပထမဇန်၃ပါးကကဲဒုတိယဇန်သုံးပါးသွားမယ်ပထမဇန်သုံးပါးလည်းညသမစေဆက်သုံးပါးလို့ရတယ်နော်ကဲဝိဒုတိယဇန်သုံးပါးလည်းဝိတက်ကိုကျင်မှာဒုတိယဇန်ဆိုတော့ဝိတက်ကိုကျင်ရတယ်လေဒုတိယဇန်ရောက်သွားမယ်ဆိုတော့တတိယဇန်ဆိုရှင်ဝိတက်ဝိစာတော့ကျင်ရတယ်အဲ့ဒါပီတိဒါဆိုသုဒ္ဓဇန်ဆိုလို့ရှင်ဝိတက်ဝိစာတာပီတိပဲတူတူပဲပိသမဇန်ဆိုတော့ဝိတက်ဝိစာတာပီတိအဲ့ဒါပဲတူတူပဲအဲ့တော့သုဒ္ဓဇန်နဲ့ပိသမဇန်လည်းတူတူပဲတွေ့လားတွေ့ပြီနော်ဒါဆိုဘုမတို့ဒီသုံးခုပဲဇာနဲ့ဆိုင်ရမယ်မဟုတ်လားအဲ့ဒါဆိုတော့အဲ့ဒါဒီပဲကတ်မှန်းနေလို့လွယ်လွယ်လေးပဲ
So do Patamasan Toma will be me. Patamasan Toma will be me. Dima Sangama Piabarapa. Dima Kudu Benabaja, eh? Nava, who bet? Nava, Kriya, Nava. I Nava, but you're to all, eh? Sangama Kido, Sangama Kidalu. Sangama Basura. Dima Patamasan Masuni, Sangama Bashide. So Dudia Samasuni, Sangali Bashide. Tadia Samasuni, Sangatola Bashide. So does I'm a solution, Sangabashi. If somebody's on a solution, Ubeka, he get that. Nabashi, Ubeka, he get that. Ubeka, he get that sign at Nabashi. Rabbit on the better. Solution, eh? Betamasama, saying I'm not bashi there. Saying I'm not bashi there. But not about it. So see how? We dare be Sara, we do come. We get that. The Dugia Sama Sushin Benabashia, eh? We Sara, Tabia Sama Sushin Benabashia, eh? Did you try it again? So Rati Mazanga, the Dadia Matama, Tumba, Napa, Tumba, Sangatuma. So Suda Sama Benabashia, eh? Okay, you can't get that. So Sangan Lava, not the Kama ทุกข์นี่ก็ได้ทุกข์ก็ไม่อุเบกขาตัวได้อันนั้นมาได้ท่านเนี่ยมาอุเบกขาไปตัวได้อุเบกขาเนี่ยบาเพ็ดได้อีกก็ได้อะไรกูสั่นเสบ่งเปลี่ยนจิตเลยบาผมว่าอาจารย์เปลี่ยนไปแล้วเนาะเสบ่งเปลี่ยนไปแกดาสุริชินตัวนี้เอ้อสรุปบาธรรมสังฆะสุริชินวิเตกุเพชยามลูกอะไรอย่างนั้นมาสิสะดุมาสุรุยามเลยทุติยสังฆะสุริชินวิเตกุปัทมสังฆะวิเตกุขาปิโรกะมงลัวเลยสรุปวิเตกะนี่ก็เพชรพอบีมาวิสาระจุยสังเปยจุดาเลย อะไรสักวิธีวิจัยเลยแต่ตัดยาสั่งรู้จริงวิสุรุษิงวิธีวิสาระกูเป็นกากัวน่าเลยตัวว่าพอวิจัยกูมองมุขพิจารณ์รูปีมาตานะตัดยาสั่งไม่เจอเลยเนาะสุดท้ายสั่งสุรุษิงแล้วก็วิธีวิสาระปีติตัดยาสั่งสั่งนะก็ปีติที่สั่งกูไอ้ละปีติก็เพลียเลยไปดูตัดยาสั่งสุดท้ายตัดยาสั่งมาที่มาดิปีติทุกข์ใครก็เกิดตัดต้องคุณดิไอ้ละปีติก็สุดท้ายแต่เจอปีติว่าเพลียเลยแต่ปีติก็ทุกข์ใครก็เกิดตัดไปจานอเลย เป็นสมัยนั้นสุดๆอุเบกขาเกิดแต่สุดๆเป็นสมัยนั้นก็ที่อารุบาสันสุราก็อุเป็นสมัยนั้นนี่ปอมปอมมาเยี่ยมเลยที่เป็นอารุบาสันสุราก็อุเป็นสมัยนั้นนี่ปอมปอมมาเยี่ยมเลยที่อารุบาสันเป็นสมัยนั้นนี่มาเอามารุบาสันเป็นสมัยนั้นมาอารุบาสันเป็นตัวอะไรสุดๆที่เป็นมาเลยเดี๋ยวน้าสู้เป็นสมัยนั้นสุราที่มาเป็นสมัยนั้นก็อุเบกขาเป็นสมัยนั้นก็บาลเลยอุเบกขาเป็นสมัยนั้นก็บาลเลยเดี๋ยวเปล่าบ้าอุเบกขาเป็นสมัยนั้นก็บาลเลยเ
ေသမဇံကဥပိ္ခဖြစ်တယ်ဥပိ္ခနဲ့ဧကကတ္တဒါပေမဲ့ဝေဒနာပြောတယ်ဥပိ္ခဒါဆိုရင်အရူပကဒီရူပပြီးမှအရူပဖြစ်တဲ့အတွက်တရားအလိုလိုသူကဖြစ်သွားမယ်လေဥပိ္ခဆန်တဲ့ပါဖြစ်သွားမယ်အလိုလိုဥပိ္ခဖြစ်သွားတယ်နော်အဲ့ဒါကြောင့်မလို့ပေသမဇံမှာ15ပါးဖြစ်နေတယ်ပြည်တာကျွတ်တယ်ကြည်လိုက်ကြည်လိုက်ပေသမဘယ်နှပါးရှိရလဲ15ပါးကျွတ်တာဥမာသုံးပါးသုံးပါးစီပါဖြစ်လို့သုံးပါးသုံးပါးကုသိုလ်ပဲကိရိယာနော်ပထမဇံသုံးပါးပြောပြပါရူပကုတုပထမဇာစိတ်တပါရူပဝိဘက်ပထမဇာစိတ်တပါရူပကရိယာပထမဇာစိတ်တပါဟိုကြည့်ပါကြည့်ပါနံပါတ်3မှာနံပါတ်1ပါကြည့်နော်အဲ့ဖုံးပြောနေတာကနံပါတ်4မဲခိုးစိ28ပါပြောနေတာနော်အဲ့ဒီ28ပါကိုပြန်ပြောနေတယ်ဘောစာမကြည့်လို့ပြောနေတာနော်စာကြည့်တော့ပြောစမ်းလို့တော့အဲ့နံပါတ်1ပထမဇာစိတ်သုံးပါပြုတာလားပြုတယ်ပါတို့ကဒီဆိုတော့ဒီပထမဇာစိတ်၃ပါးဆိုတော့ဒါကဒါကုတုဆရာ၅ပါးမလားကုတုဆရာ၅ပါးဝိဘက်မှာလည်း၅ပါးမလားဟုတ်လားဒီမှာလေကိရိယာလည်း၅ပါးပေါ့ကိရိယာမှာလည်း၅ပါးလားလေဒီကိရိယာမှာလည်း၅ပါးလေဒီမှာ၅ပါးဆရာက၅ပါးကိုယ်ကနေလို့၅ပါးစီ၅ပါးစီဟုတ်လားအဲ့ဒါဆိုရှင်ဒီဘာမှာပထမဇာအကြောင်းဒီ၅ပါးကြောင့်ဇာင်ကဒီမှာပထမဇာရှိလို့ရှင်ဒီမှာလည်းပထမဇာမရဘူးလားဒီမှာလည်းပထမဇာမရဘူးလားအဲ့ဒါဆိုရူပဒါရူပကုသိုလ်ဝိဘက်ကရိယာအဲ့ဒီသုံးပါးခေါ်တာနားလည်ပြီလားပြန်ပါပထမဆုံးသုံးပါးပါလိမ့်လေရူပကုသိုလ်ပထမဆုံးစိတ်တပါးရူပဝိဘက်ပထမဆုံးစိတ်တပါးရူပကရိယာပထမဆုံးစိတ်တပါးနားလည်လားနည်းနည်းမြင်လားဘုမောကလည်းသူကြည့်လို့မျက်နှာကြည့်ရတာမနာမလည်းလို့ပဲဘုမောကတော့စိတ်ပိုင်းတင်လာတာကြာနေဆိုတော့ခက်မြန်သွားနေတာခဏတော့လူများလူဖြစ်နေတဲ့နေရာကြီးရတယ်။နည်းနည်းပြန်ပြီးမရှင်းလို့နေ။အော်တော့ကပါပဲကောဒီမှာစစ်စာ
တရားဟုတ်တာဖြစ်နေပြီနော်ကဲပြန်ပြောမယ်ပထမဇန်နားနေဒုတိယဇန်အတူတူပဲလေဟောမှာဒီမှာဒုတိယဇန်မဟုတ်လားကုသိုလ်မှာဒုတိယဇန်ရူပကုသိုလ်ဒုတိယဇန်စေတပါရူပဝိပေဒုတိယဇန်စေတပါရူပကရိယာဒုတိယဇန်စေတပါသုံးပါကဲဆိုကြအောင်ရူပတတိယဇန်သုံးပါဆိုပါရူပကုသိုလ်တတိယဇန်စေတပါရူပဝိပေတတိယဇန်စေတပါရူပကရိယာတတိယဇန်စေတပါသုဒ္ဓဇန်လေးသုံးပါဆိုစီအောင်ရူပကုသိုလ်သုဒ္ဓဇန်စေတပါရူပဝိပေသုဒ္ဓဇန်စေတပါရူပကရိယာသုဒ္ဓဇန်စေတပါပိသမဇန်ဘယ်နှပါရှိမလဲ35ပါ35ပါဘာလို့လဲဒီမှာခုနဒီကဲရူပကုသိုလ်ဆိုကြရူပကုသိုလ်ပိသမဇန်စေတပါရူပကရိယာဝိပေပိသမဇန်စေတပါရူပကရိယာပိသမဇန်စေတပါအရူပါစေစနေပါဘာလို့အရူပါစေစနေပါတရားလဲဥပ္ပခာပိသမဇံကပိသမဇံတော်မှာဥပ္ပခာဖြစ်နေအရူပါရအောင်ဆိုတော့ဥပ္ပခာရေပေါ့အဲ့လိုမှတ်ထားလိုက်တော့ပေါ့ပြီနော်ဟုတ်ပါအဲ့ဒါဆိုလို့ရှိရင်ကဲဒီမှာကြည့်အောင်ပြန်ကြည့်အောင်သူတို့ရှင်းတာကိုကြည့်မယ်ဆိုတော့ပိသမဇံပါဖုံမှုတို့မှာပိသမဇံကအပ္ပမညာစေနှစ်ပါးကိုမပွားနိုင်ပါဘူးကြာပိသမဇံကလေပိသမဇံကအပ္ပမညာမပွားတော့ဘူးကိုအပ္ပမညာစေရှင်းနေတော့ပြန်ကြည့်ပြပြီးခဲ့မိခဲ့ပြီးခဲ့ပါတော့တင်ထားပြီအဲ့ဒါပဲစဉ်းစားပြီးတော့နော်ဘုံဘုံတို့ကြော်လိုက်ပြီဟောပြန်ကြည့်လိုက်ပြန်တွေ့ပါလေပြီးခဲ့ပါတော့ဘုံတင်ထားခဲ့ထားပါတော့အဲ့ဒါပညာတည်တဲ့ရှင်အကျင့်ကြောင့်တော့ပြီးပြီနော်ပညာမရှိဘဲနဲ့မရဘူးတောပနာစေတည်တဲ့အပ္ပမညာစေတည်တဲ့ပတ်ရှင်တဲ့ဒါဒီပိသမဇန်ကြတော့အပ္ပမညာဘာကိုမရှင်းတော့ဘူးဒါစဉ်းစားပါခဲ့လောကတရားစေတည်ချက်ကောင်းလောကတရားစေရတဲ့ဒီတိုင်းပဲလာမှာပဲလောကတရားစေမှာဒီမှာကျင်းသားဒီမှာရူပဆိုတာထားလိမ့်မယ်ဆိုရင်ရူပနေရာမှာကုသိုလ်နေရာမှာမဲ့လို့ကြားလို့ဆိုပါစို့မဲ့ဆိုတော့မဲ့မှာဟာမဲ၄ပါးရှိတယ်သောတာပတ္တိမဲ့ပုဂ္ဂိုလ်ရှိတယ်ပြောစီရအောင်သောတာပတ္တိမဲ့တဂရတဂာမိမဲ့နာဂံဒနာဂာမိမဲ့အရဟတမဲ့ဘောရလည်းပဲဒီတိုင်းမဟုတ်လားဟုတ်ပါဗျာဘောရလည်းဒီတိုင်းမလေးကူပဲဆိုတော့သောတာပတ္တိမဲ့ပုဂ္ဂိုလ်မှာဇန်၅ပါးမရဘူးလားရတယ်ဒီဝိပ္ပယ်လေးဖြစ်တယ်ဒီဇာငါးပါးမရဘူးလားဆိုတော့သောတာပတ္တိမှာငါးပါးဆိုလို့ရှိရင်တဂရကမငါးပါးမရဘူးလားအနာဂါမိမှာငါးပါးဆံမရဘူးလားအခန္ဓာပုဂ္ဂိုလ်ဆံမရနိုင်ဘူးလားငါးပါးဒီကုသိုလ်ဆိုတော့မဲ့ကုသိုလ်ပေါ့မဲ့ဆိုတော့ဒီမဲ့တွေပေါ့အဲ့ဒါဟာဆိုတော့ဒီငါးပါးကဒီဇာငါးပါးပေါ့ဆံငါးပါးဒီဇာငါးပါးအဲ့ဒါသောတာပတ္တိဘက်မှာလည်းငါးပါးသောတာပတ္တိမှာငါးပါးဆိုတော့အဲ့ဒါဆိုတော့ငါးလေးပြီဘယ်တော့လဲ20နော်အာလိနေဆက်ဒါဆိုဖို့မှာလည်းငါးလေးနေဆက်ပဲမလားအေးဟုတ်ပြီဒါဆိုတော့ကဲနံပါတ်1ပါသူတော့သောတာပတ္တိမဲ့မှာပထမဇန်ရတဲ့ဆိုလို့ရှင်ပကတကမှာလည်းပထမဇန်ရမယ်အနာဂတ်မှာအာရတမှာပထမဇန်ဒီရမယ်ဒီ၄ပါးရတယ်ဖို့မှာလည်း၄ပါးပေါက်ရှိပါမရဘူးလားရပါပြီနော်ကဲဆွကြည့်အောင်လောကုတ္တရာစိတ်ဒီအကျယ်40နိုင်သင်္ကဟာနီ5နီလောကုတ္တရာပထမဇန်စိတ်ရှိပါလောကုတ္တရာပထမဇန်စိတ်ရှိပါကပါဠိနဲ့တည်တာတိုင်းကမန်းစီမုံမုံမုံလောကုတ္တရာပထမဇန်စိတ်ရှိပါဟုတ်ပဲရေပြောကြည့်ပါဟုတ်သောတာပတ္တိမေနိုင်ပထမဇန်စိတ်တပါသောတာပတ္တိမတကတကဖူနဲ့တကတွေ့လိုက်တော့ကတွေ့သွားပြီသောတာပတ္တိမေနိုင်ပထမဇန်စိတ်တပါသောတာပတ္တိကိုနိုင်ပထမဇန်စိတ်တပါတဂရကာမိမေ၌ပထမဇာစိတ်တပါတဂရကာကို၌ကို၌ပထမဇာစိတ်တပါအနာဂါမိမေ၌ပထမဇာစိတ်တပါအနာဂါမိကို၌ပထမဇာစိတ်တပါအာဟာတမေ၌ပထမဇာစိတ်တပါအာဟာတကို၌ပထမဇာစိတ်တပါအဲ့ဒါရှိပါဒီပထမဇာဒီပထမဇာတပါဘယ်ဒီလေးပါးနဲ့ဒီလေးပါးနဲ့ပေါင်းလို့ဖို့မဲ၄ပါးနဲ့ဖို့၄ပါးမဲလေးပါဒီမဲလေးပါနဲ့ပတိမဲလေးပါဒီပေါ်ဒီပါဒါပြောတာပဲဒါ၈ပါပဲမဲလေးပါပေါ်ဒီပါဒါ၈ပါပဲလေဟုတ်လားဟုတ်ပါကဲဒါလည်းသွားပြီကဲဆိုလို့ရှိရင်ပထမဇန်မှာရနိုင်တာကဘယ်လောက်ရမလဲဆိုတော့ပညာကတော့လုံးဝပါမယ်ရောဘုံဘုတ္တမှာလောကုတ္တရာစိတ်ဆိုတာကပညာကိုမပွားတော့ဘူးလောကုတ္တရာဖြစ်ခြင်းလောကုတ္တရာစိတ်ဆိုတာကဝိပဿနာတရားပွားရတယ်ဆိုတော့ရှောင်ကျင်ရမှာရှောင်ကျင်မှုရှောင်ကျင်ရတယ်အဲ့ဒါကိုဘုဒ္ဓတိဖြစ်လာတယ်တော့အပ္ပမညာနေပါပါလာမယ်လေဝိရတိအပ္ပမညာကိုလောကဖယ်လိုက်ပါအစာနီးနေရေးထားတယ်အပ္ပမညာစိတ်နှစ်ပါးမရှင်းပါဟုတ်ပြီနော်တော့ပါပါ
Kesujiao. Logotia, Patamasa, say Shepa Nai, Kesujiao. Kinyadama, say Sazoma. Tobana, Tabana, say Sakuba. Even in the Doma, being in the Doma. In the Bath. Those are Chaba. You know? Logotia. Logotera, Tutia, Sanase, Sipanai, Wite, Tindom, Inyatama, Sede, Seneva, Bakuru, Wite, Chinale, Tutia, Sama, Tutia, Sama, Wite, Miabu, Tutia, Miabu, Wite, Miabu, not gonna be Wite, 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 Tutia, Sayabu, Wite, Piade, get Wite, Chinada, that's it. But Inyatama below that, Seneva, Topena, Tatana, Sede, Sakuba, Wite, Tomba, Abaminya, Sede, Kamuvo, Pinyin Tere Se, Taba, Kaya Tadiya Na Sudiya, Logo Tereya, Tadiya San Se, Shepa Nai, Wite, Wisara, Chilo, Inyatama, Sede, Sakaba. Papilo Wisara, Chiyana, Le, Wite, Wisara, Chiyana, Tadiya San Ma, Tadiya San Chirushin, Tadiya San Ma, Piti Tuka Ikegetari, Tadiya San Ma, Le, Piti Tuka Ikegetari, Tadi Chima Yama, Le, Siya, Le, Kukyama. Acha, Wite, Wisara, Chiyana, no? Kesu Wa, on? Wite wisara cinto, inyatana sidi seto besetiba, tobena tadadana sidi sekuba, wile di sidi domba, ingin jenis sidi teka. Oke, kaya di tani wata kongme ume. Logo tera, solda sansi shepa ujiba. Sosial? Wite wisara cinto. Bobo? Tota baiti. Solda sansi? โสดาสังโสดาสังเสดบาโสดาเวทีโกโสดาสังเสดบาตะกะระกามีเนโสดาสังเสดบาตะกะระโกโสดาสังเสดบาอนาคามีเนโสดาสังเสดบาอนาคามีโกโสดาสังเสดบาอรหัตตะโสดาสังเสดบาอรหัตตะโกโสดาสังเสดบาเสบายาบิเนาะเอ้ยอะล่ะสุไอ้น่ะสิทธิ์ไปไม่จีรุติออกเปล่าอย่างนี้นะสิทธิ์ไปมาปาปิดา ဟုတ်လားကဲကောင်းပြီအဲ့ဒီမှာရှင်းနေရဟာပြောပြမယ်ဆိုရင်ပါလိမ့်တယ်ဝိสารာပီတိကျင်တော့ဉာဏ်သမန်ဘာဖြစ်လို့ပီတိကျင်ရတယ်ဒီမှာသောဒသံမှာပီတိပါလိမ့်လားပီတိမရှိတော့ဘူးမပီတိတော့မရှိတော့ဘူးလားဒုက္ခနဲ့အိဂေတာပဲကျန်တယ်အဲ့ဒါတော့ဒါကျန်တာနော်ကဲဆိုကြအောင်ဝိတေဝိสารာပီတိကျင်တော့ဉာဏ်သမန်စေတေတေသဘာသောဘနာအတ္တသမနာစေတေသကုဘာဝိတေတိသုံးပါပင်ရေတေစေတေသုံးပါ ແກເປສະມະຊັນ7ပါແຫຼະເປສະມະຊັນ7ပါဆိုတာကဟိုລໍກຸດຍະລໍກິເປສະມະຊັນນະຕ້ອງມັນຊັນແນ່ເນາະລໍກິບາລໍວ່າເປສະມະຊັນ15ပါດັ່ງເບັດເປສະມະຊັນແບບສຸດປ້ອມແມ່ສຸລິຊິນເນາະກະ 168 ပါပဲဒါပေမဲ့ပေစမဇန်ရေးပါဆိုရင်အဲ့ဒါကြီးရတာနော်ဘယ်လိုလဲ23ပါပေစမဇန်ဘီနာကကြီးတာနော်ခေါ်တော့နောက်တစ်ခါပြန်ကြည့်တဲ့ခါရအောင်ပေစမဇန်6က23ပါရှိတယ်လောကီက15ပါလောကုတ္တရာက18ပါပေါ့23ပါကိုဘကကြီးတာနော်ပေစမဇန်6ကဘယ်လိုရရလဲ23ပါ23ပါ လောကကုနာဟောရှိရလေရှိမှာပါလေလောကီမှာက9ပါလေလောကုတ္တရာမှာ10ပါအဲ့မှာရှိပြီးတော့လောကီဆိုတာကမဲကိုပြောတာလောကုတ္တရာကဒီပဲပြောတာနော်ဒါဆိုရင်ပြီးသွားပြီဗျဟောတာဘုံဘွားပြီးတော့ရင်လေးနဲ့ကွယ်ဆိုပြီးကဲဝိသေသကစေတိစပါဘုံဘွားတန်ဆောင်ရပူလေးရှိလို့ဘုံဘွားပြောပြတယ်ညာအဲ့ဒါဒီခမယ်ခိုင်ရုံပဲဝိသေသကစေတိစပါဒီခင်းလာနိုင်မယ်ဗျာပြီးခင်းနေတော့မပြီး အဲ့ဒါပဲအဲ့ပေးသမဆန်ဆီဆဲ22တော့လည်းမေးနေမယ်နော်အားပြအဲ့ဒါတိချာကြည့်အဲ့ဒါပဲဒီဘောအောင်ပါဟဲ့ဟဲ့နည်းနည်းလေးဦးပြီးပါမှာအာဒီစတေးရှင်းနေတယ်ဟဲ့ဟုတ်ပြီအဲ့ဒါဆိုတော့ပြီးသွားပြီဗျာကဲနံပါတ်6ဆူပြောင်းပုတ်ဆောင်ပုတ်ဆောင်ပြီးခဲ့နေတော့ပုတ်ဆောင်ပြန်ကြည့်အောင်နံပါတ်6 အဟိစေနိုင်ဒုဝါမရှင်တော်ယတမန်စေတိကပါစေတိတဲ့သန္တာ၎င်းနဲ့မရှင်တော်စေတိဆိုတာကမောဟမူစေနဲ့အိုက်စစ်ဆက်ချက်ပါဖယ်လိုက်
ပထမဇန်စိတ်နဲ့သာရှင်းတယ်ဒီတက်ကဒုတိယဇန်မှာရှင်းမလားမရှင်းဘူးအဲ့ဒါဆိုဒီတက်ကထူးချောင်းပြလိုက်တာပေါ့ပထမဇန်နဲ့ဒုတိယဇန်ဖြောင်းထူးချောင်းပြသွားတာပေါ့အဲ့ဒါကအဲ့ဒါပဲเนาะဝိသရဆိုတာကဘာပြောရလဲပထမဇန်ဒုတိယဇန်အဲ့ဒီပထမဇန်ဒုတိယဇန်ဆိုတာကမေကိုရောလောကုတ္တရာနဲ့မျိုးလို့ပြောတာเนาะခုနကသင်ထားပြီးတော့ဝိသရကရှင်းလိုက်ပြီနည်းနည်းပထမဇန်နဲ့ဒုတိယဇန်မှာရ
solution we did a young visa ramirez or do visa solution do as an but amazon but oh but amazon yeah but amazon my solution but amazon other book was saying I'm not body we did visa bd to guy you got a sign I'm not so yeah yeah you guys are my solution yeah yeah visa body yeah visa bd to guy you got a so visa pass လို့ရှိရင် visa pass တော့ကဒီကဒုတိယဆန်ရည်ဆိုတော့ဒုတိယဆန်ကြာတော့ဒီအလိုလိုရထားပြီးသားမဟုတ်လားတကယ်ပြကြည့်နိုင်လို့လို့ရထားပြီးသားဒါဖယ်မှတ်တယ်ဒုတိယဆန်ဖြစ်တော့ဘူးဒါပေမဲ့ဒုတိယဆန်ရတဲ့ပုဂ္ဂိုလ်ကပထမဆန်ရထားပြီးသားလေဟုတ်တယ်အဲ့ဒါပထမဆန်တော့ပြီဆိုရင် visa တော့ရထားပြီးသားပေါ့အဲ့လိုပြန်စမ်းလာမှာနော်ဒီဟာကဆိုင်က၄ပါးဆိုင်ကလည်းသူ့အင်္ဂါ၄ပါးဒါပေမဲ့ဒုတိယဆန်ရပြီဆိုတော့ပထမဆန်တော့လို့လို့ရထားတာလေဒုတိယအဲ့တော့ visa ရ visa တော့ပြန်ယူလိုက်တာဒါတော့ဝိသရာဒီပထမဆန်ဒုတိယဆန်နဲ့တရှင်တယ်။နော်။အဲဒီတော့ဝိသရာမှာဒီပထမဆန်မှာလည်းဝိသရာပါနေတယ်ဒီမှာလေ။ဟုတ်လား။ဒုတိယဆန်မှာလည်းဝိသရာမပါဘူးလား။ပါနေတယ်အဲ့ဒါကြောင့်မို့ဒုတိယဆန်ပထမဆန်ဒုတိယဆန်တိုင်းမှာရှင်တယ်ဝိသရာက။တတိယဆန်ဒီမှာရှင်မလား။မရှင်ဘူးအဲ့ဒါကြောင့်ထူချလိုက်ပြလိုက်တာ။အဲ့ဒါနားလည်မယ်နော်။နောက်ပြီးတော့ကပီတိကိုပြောမယ်။ပီတိမှာဆိုလို့ရှိရင်ဒီမှာဆန်ရင်က၅ပါးမှာပီတိမပေါ်တော့ပထမဆန်မှာပါရမေဇာနေဆိုင်ကငါးပါးစုံလို့ရတယ်ပီတိတွေပါရမေဇာမှာအဲ့တော့ဘယ်အားကုန်လို့ငါးပါးစုံလို့ရတယ်ပီတိတွေပေါ့ကဲဒါဆိုလို့ရှိရင်ပီတိကဒုတိယဆံမှာလည်းပဲပီတိကမပေါ ው တာပါတယ်ပါနေတယ်တတိယဆံမှာတော့ပီတိမပေါ ው တာပီတိကပါတယ်တတိယဆံကပီတိဒုက္ခလေးပီတိဒုက္ခရတဲ့တတိယဆံမှာလေနားလည်လားမသိဘူးနော်နားလည်ပါလေကဲပီတိဒီပထမဆံဒုတိယဆံတတိယဆံတို့နဲ့အရှင်းတယ်နော်သုတ္တဆံနဲ့ပြေဆံမရှင်းဘူးအဲ့ဒါထူးခြားဘူးတော့ဟောအာပရမဇ္ဇပရမဇ္ဇတွေ့တဲ့ဇာနီတို့ကဆိုတတ်ဇာပိစမဇ္ဇထူးခြားပြုလိုက်တာဒါပဲဒုက္ခဆိုလို့ရှိရင်ဘယ်နေမှာရှင်းရလဲဒုက္ခဆိုတော့ဆိုတတ်ဇာမှာပဲရှင်းမှာပြီးတော့ပထမဇာနဲ့ဒုတိယဇာနဲ့တတိယဇာနဲ့ရှင်းပါမလားအဲ့ဆိုကဲကောင်းပြီပရမဇ္ဇတွေ့တဲ့တတိယဇာဆိုတော့ဒုက္ခဆိုအကုန်လုံးမပါနေတယ်ဗျာဒီပရမဇ္ဇနဲ့ပါတယ်ဒုတိယဇာနဲ့ပါတယ်တတိယဇာနဲ့ပါတယ်ဆိုတတ်ဇာဒီအာဒုက္ခကနေဆိုဇာနဲ့ဒီရှင်းမှာပိစမဇ္ဇတော့မရှင်းဘူးအဲ့ဒါထူးခြားမှုပြုလိုက်ဒီစာဖားလိုက်ညုံကပဲနားလည်အောင်ပုံပြောတာပဲရှိတာပါတော့အဘမညာစေတဲ့နှစ်ပါအဘမညာစေတေသဘာဆိုလို့ရှိရင်အဘမညာကမဲခုတ်မှာရှင်တယ်မဲခုတ်ဟာဘယ်နော်သုဒ္ဓဆံမှာရှင်ပါမလားအမုံဘုံပိစမဇံမှာမရှိဘူးအဘမညာအဘမညာကရုဏာမုဒိတာကုဏာရဲ့ပြီးခဲ့ပါတော့လည်းတင်ထားပြီးသားပဲဒီအဘမညာစေတေပိစမဇံမှာမရှင်ဘူးသုဒ္ဓဆံတည်ရှင်တယ်အဲ့ဒါထူးခြားပြုလိုက်တာပဲအားလိုက်ပြီလားအားပါပဲဒါစပြန်ကြည့်လိုက်ဆိုတော့ကဲအဘမညာစေတိနှစ်ပါးနော်တက္ကာကာမဝဆရာစိတ်မှာဆိုလို့ရှိရင်အဘမညာစေတိကလေဒီယဟန္တာတွေမှာကရုဏာမုဒိတာပွားတယ်လို့ဘုမပြောဘူးလားယဟန္တာရှင်လေဒီလိုလူပုဂ္ဂိုလ်တွေပြောစရာမလိုပွားတာပေါ့တကယ်ဝိပဲမှာတော့သွားပွားကိုဝါစရာအကြောင်းကြီးဝိပဲပွားစရာအကြောင်းကိုမရှိတော့ဘူးဝိပဲလေအကျိုးတရားဖြစ်သွားပြီအဲ့ဒါဆိုတော့မာကုတုစေဟာဘယ်နဲ့အဲမဲကုကာမဝဆရာစိတ်24ပါးတော့ရှိတယ်ပြောလို့ရှိရင်မာဝိပဲစေကမမကုသိုလ်စေရပါရှင်မမပါရှိရလေ၈ပါးရှိမယ်မဟာကရိယာစေက၈ပါးမာဝိပဲစေက၈ပါးဒါဆိုတော့ယန္တာနဲ့ဆိုတော့မာကရိယာစေပေါ့ကုသိုလ်ဆိုတော့မာရွရွပုဂ္ဂိုလ်ပေါ့မာကုသိုလ်စေ၈ပါးမာကရိယာစေ၈ပါးမှာရှင်တယ်မာဝိပဲစေမှာမရှင်ဘူးဒါကမာဝါစာမှာထူးခြားအောင်ပြုတယ်အပ္ပမညာဟောဘဇန်နေမှာကြတော့ဇန်နေရောတော်တော်လို့ပြောပြမဆိုလို့ရှိပိစမဇန်သူမရှင်ဘူးဆိုသတ်တန်ဒီရှင်တယ်အပ္ပမညာစေတရားပထမဇန်ပြုစားစရိယာစဆိုသတ်တန်ဒီသူရှင်မယ်ဘုပ္ပိသမဇ္ဇံမရှင်ဘူးအဲ့လိုထူးခြားအောင်ပြုနေတာကာမအထဲကိုပြောမယ်ဆိုရှင်ကာမကုသိုလ်မာကာမကုသိုလ်စေ၈ပါးရဲ့ကိရိယာစေ၈ပါးမှရှင်မယ်နဲ့၁၆ပါးမှရှင်မယ်ဝိပဲမှမရှင်ဘူးအဲ့လိုထူးခြားပြုတယ်ဝိရတိသွားမယ်ဝိရတိကြတော့ဝိရတိစေတဲ့ကရှင်တာကလေမာကုသိုလ်စိတ်မှရှင်တယ်မာကုသိုလ်စိတ်မှရှင်တယ်ဆိုတာကသူကရှောင်းကျင်စရာရှိလို့တည်းရှင်တာရှောင်းကျင်စရာရှိတော့မရှင်ဘူးနော်ဒါပေမဲ့ရှောင်းကျင်စရာရှိတယ်လို့ပဲစဉ်းစားလိုက်တော့ပြောကဒီနေရာမှာဝိရတိစေတေဟာရှောင်းကျင်စရာရှိတယ်ကုသလာလို့တယ်ဆိုတော့ရှောင်းကျင်တယ်ရှောင်းကျင်တော့ဝိရတိကရှင်နေပြီဒါပဲရှောင်းကျင်စရာကိုရှောင်းကျင်တာတော့ကိုကုသလို့တာအဲ့တော့ကုသစေရှိမှသူမရှင်နိုင်ဘူးလားရှိတယ်တော့မကုသဘူးသူကယဟန္တာဖြစ်တဲ့ပုဂ္ဂိုလ်ကရှောင်းကျင်စရာကိုမလို့သူကယဟန္တာလို့ဖြစ်တော့ရေဆိုတော့အဲ့ဒါဆိုတော့အဲ့ဒါကရိယာစေမှမရှင်ဘူးအဲ့ဒီအဲ့ဆိုတော့ဝိဘဲစေကိုကရိယာစေတော့မရှင်နိုင်ဘူးအဲ့ကြောင့်ဝိရတိစေတို့မှရှင်တယ်အဲ့ဒါထူးခြားအောင်ပြုတော့မကုသစေမှရှင်မယ်ဝိဘဲနဲ့ကရိယာနဲ့မရှင်ဘူးအဲ့ဒါထူးခြားအောင်ပြုတယ်ပညာတိတိစေတေပညာဆိုတာခုနကတင်ထားပြီးညာနဲ့တာရှင်းမယ်ညာမရှင်းတာရှင်းပါမလားရှင်းဘူးအဲ့ဆိုညာရှင်းတာကိုပုံမတို့ဒီညာရှင်းတာဟိုအပေါ်မှာတည်းကြည့်လိုက်စမ်းအဲ့ဒီစာမျက်နှာကိုပဲဟိုစာမျက်နှာအပေါ်နားမှာကြည့်လိုက်မာဝိရောဖြစ်မှာကြည့်ရပြပဲကုသိုလ်ကတူတူပဲတူတူပဲ
သူလဲဆိုတော့ကညာနာတန်းပြအသင်္ခရိကတန်းခရိကမှာညာရှင်းတာတွေ့တာတွေ့တယ်နော်ညာနာဝိပုမှာအဲ့တော့ကပထမဒွေခေါ်တယ်သောမနာတာကညာနာတန်းပြအသင်္ခရိကစေနသသင်္ခရိကပထမဒွေလို့ခေါ်တယ်နော်ပထမဒွေအဲ့တော့ညာရှင်းတာကိုနောက်တတိယဒွေမှာကြည့်စမ်းဥပိ္ခာတာကိုဖြစ်သွားပြီညာနာတန်းပြအသင်္ခရိကသသင်္ခရိကညာရှင်းသွားပြီလေအဲ့ဒါဆိုတော့ပထမဒွေနဲ့တတိယဒွေမှာညာရှင်းမှာပေါ့ဒါဒုတိယဒွေနဲ့ညာမရှင်းဘူးသုဒ္ဓတွေ့နဲ့ညာမရှင်းဘူးတွေ့ဆိုတာသိလားအတန်ခါရီကနဲ့တာတန်ခါရီကဟုတ်ပြီလဲတော့နားမလဲတော့တီတူတင်နားဘလို့ကုန်ပြီကိုပြမနားပါလဲလားပြန်မေးပြောပြောနေပါဘာမသိပြောပြောနေပါဘာမသိပြောမယ်ဒီတော့ပါပြောပြောနေတူတူပျော့သွားလားကဲအဲ့ဆိုတော့ညာရှင်းတာညာမရှင်းတာကိုနားလဲတော့ပြီဗျာပီတိကဘလို့ပြောမလဲပီတိဆိုတာကသောမနန္တဝိရဏပဲရှင်းပါဗော။သောမနန္တမဖြစ်ဘူးဥပ္ပခာဒီမှာရှင်းပါမလား။ကဲသောမနန္တဖြစ်တယ်ဆိုတော့ပထမတွေ့ဒုတိယတွေ့ဗော။မဟုတ်ဘူးလား။အဲ့တော့တတိယနဲ့သုတ္တတွေ့ပါရှင်းပါမလား။မရှင်းဘူးဒါပဲဒါစာလေးကြည့်လိုက်တော့။ကောက်ပြီနော်။နားလည်သွားပါပြီ။အဲ့ဒါဆိုလေးနေတော့ခွဲပါပြီ။ဖုဖုတောင်နဲ့ပြီးပါပြီ။အဲ့တော့ကဲမေကုံဟောင်းတွေလည်းပြီး။စေသိပိုင်းပြီးပြီ။မေကုံဟောင်းတွေမေကုံဟောင်းတွေကပြီးတော့ပါ။မေကုံဟောင်းတွေငါကဟောင်းတွေရှိပါသေးပြီးခဲ့ပါတော့ဘုံပိတာမေကုံဟောင်းတွေရလား။ပြက်ကဲနေတော့ပြက်ကဲနေတော့ဟာလေမဟုတ်ဘူးပြက်ကဲနေတော့ဟောင်းအစုံလည်းရှိတယ်တပြည့်မရသေးဘူးဟောင်းနေတယ်ပြည့်မယ်